ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မနုကြည်တိတေဘုံနာမည်ကြီးနေတော့ခင်ဗျာရွတ်ပြပါလိမ့်တဲ့မိုးအောင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်တို့မမနူကြီးအသက်ထက်ချစ်တယ်ပြောဖို့ဆိုအသက်ကိုထက်ရဲမှဖြစ်မယ်ဒီတန်တရားအကွက်ထိတ်တိုက်တွေ့ဖို့ဘာလို့ဒီလောက်ကြာခဲ့တာလဲမမနူကြီးသုံးနှစ်စာအလန်းနေပွေပြီးမမနူကြီးရှိမယ်ထင်အပ်အညာရက်ကိုခီးထွက်ခဲ့တယ်လန်ခီအန်ရဲ့ကင်းဖို့ဆူတောင်းငိန်ချမ်းကြီးချမ်းမာကြီးကောင်းမှုဆူတောင်းမြမဇက်ကားမပြဖို့ဆူတောင်းရင်အညာတို့မောင်းနေမီအိတ်စပါကားကြီးထွက်ပါပြီ။ဆောင်းတရေတဲ့ခေါင်းချင်းပူးနေတဲ့အတွဲဒီကဘာမှာမုံရဲ့သူရဲ့ပဲရှိတယ်လို့မျိုးတကြွကြွနဲ့မုံစားနေသူတူ။ဟာတဗီဒီယိုတွေအတန်ကြဲကြီးဖွင့်နားထောင်နေသူတူ။တစ်ကားလုံးတစ်ကားလုံးတူနဲ့မတူမတန်တယ်လို့ခြေမိုးနေတဲ့ဘိုက်သားဖွေဖွေမိန်ကလေးရေမွေးနဲ့ဂါနီရှင်းနဲ့ပေါင်နာနဲ့စိတ်ညော်နဲ့ရောထွေးနေတဲ့ဤလေလေအနံ့ကြီးနဲ့ကားနဲ့အပြည့်တင်ပြီး expect ကားကြီးထွက်ပါပြီလမ်းတစ်လျှောက်မှာလဲစပယ်ယာနဲ့လက်ဆွဲနှုတ်ဆက်ကြတဲ့ဂိတ်တွေအများကြီးပဲတီဗီမှာဒုတိယကဘာစစ်ရုပ်ရှင်ပြနေတယ်လေပြန်တဲ့ဘုံကျဲတဲ့အခန်းရောက်တော့ခုခုခိခိနဲ့ခေါင်းချင်းပူးနေတဲ့အတွေ့ငြိမ်သွားတယ်။အငမ်းမြမုံဝါနေသူလည်းရက်သွားတယ်။တဝါဝါငိုနေတဲ့ကလေးလည်းတိတ်သွားတယ်။ဟာသားဗီဒီယိုကြည့်နေသူလည်းငိုင်သွားတယ်။ဒုံများဟာရုပ်ရှင်တဲပဲမြင်ဘူးတဲ့ဇက်ဝင်ကန်းများအတိအကျမြင်ဘူးကြ။ရုပ်ရှင်တဲကရေတံများအတိအကျကြားဘူးကြ။ရုပ်ရှင်တဲကရက်ဆက်မှုများအတိအကျကြုံဘူးကြတဲ့နိုင်ငံသားတွေမမနူကြီးကိုရဲစရာပြောရအောင်မယ်ကားစရာဦးကြီးကဒေါသအလွန်ကြီးပုံရတယ်ကားကျော်လဲဆဲလမ်းကျော်မလဲဆဲဖြတ်ဝင်လဲဆဲဂိတ်မြင်လဲဆဲနမဆောင်မေးနဘေးမင်းကြီးတော်ငါမရအညာသာကားစရာထင်ပါရဲ့ဆဲပြီမဲ့ရင်းတယ်လမ်းမေးမှာမိကျွမ်းနေတဲ့ပိုင်ရှင်မဲ့ကားစင်းတွေ့မှမဆဲပဲငြိမ်သွားတယ်လမ်းပေါ်မှာအသေးမောင်းတဲ့ကောင်ကမောင်းငွေတောင်းတဲ့ကောင်ကတောင်းရည်သူမရှိတဲ့စဘာကင်းအချို့မီးလောင်မြင်ဖြစ်နေတဲ့ရွာတချို့ငိုနေတဲ့ရိုးပြက်အချို့တောက်ခနဲ့နေတဲ့ငှက်တချို့ဆဲဆူဆဲမယ်ဆိုလဲဆဲကျင်စရာကြီးပဲစကိုင်းနာပေါက်ရောက်တော့မုံရွှေဘူဘက်ကလာတဲ့ကြပြားသေးခီးတဲ့တချို့ပြောတယ်နာပေါက်ဆိုတဲ့အတိုင်းနာပေါက်ရောက်မှအသက်ဝဝရှူရဲတလန်းလုံးတရင်ကျွတ်နေတာတော့တဲ့မဖြစ်လို့သာခီးထွက်ကြတာအညာအကြီးဆိုတဲ့အထက်အောက်နိုင်ငံမှာအညာတခုလည်းကြေမွနေပြီအရေးကြီးဆုံးကခီးဆိုတာအသွားပြင်းအပြန်ခီးပါရှိတဲ့လူငယ်အချို့ဟာအပြန်မရှိတဲ့ခီးများထွက်သွားကြပေါ့စစ်ကြီးအတွင်းမေးယိုဟသွားတဲ့တငယ်ချင်းကြောင့်ရွာသိန်းတိုင်းမှာဘုံကြီးမပါပဲချခဲ့ရတဲ့အာတုဘအကြောင်းအိမ်မက်နေတော့စစ်စေးရေးကရောက်ပြီမှုမှတ်ပုံနဲ့အသင့်ပြန်ထားဖို့ပြောတဲ့အတန်ကြားမှာအိမ်မက်ကနိုးလာတယ်ကျွန်တော်ပါမှာတခုဆိုနေသလိုပဲမမနူကြီးတိလာကျွန်တော်တို့ခီးတဲ့အာလုံးငငယ်ကအိမ်စာစစ်ခံရသလိုမျိုးမှတ်ပုံတင်လေးတွေထောင်ပြကြကုံတူးထွက်တဲ့မြင်းဆောင်တွေအောက်ကိုခဏကြွားလမ်းမှာထမင်းစားခဏနားတော့မိနစ်30ရမယ်
Sara, Tauta, Pauta, Para, Abhi, Lojava, Sure, Sabia, Dan, Jaro, Tansi, Kat, Cho, Aisong, Weme, Gaoncha, Sure, Taungda, Paya, Atangu, Triyami, Mama Nuji, Le, Taung, Yadao, Didin, Lao, Dima, Ba. Konyen, Kaya, Meiji, Tau, Gaya, Gwanda, Makana, Mbu, Timba, Na, Paytan, Jaya, Kuma, Pare, Abata, Shubuli, Gambiro, Pyongbi, Yushare. Adore, then Shubima, Sebu, Dzegu, Pepi, Tenjiara, Matala, Dobabu, Nataye. Jano, Babian, Bioyamale. Hata, so be ye moya, Angale, me uma, ye, Zari, ne. Beja, beja, so ye. Lujiriga, a non soup, mapode. Lelamia, pejare, Lumeri mafia, na jimuri, pe doajare. Sibi shang sura. Kizong, ete, wesa de tebi, pure weza, tadaluma, mahota. Nile ji bebo pe in, ne magea onale, pe in a lenaji jalu, mashirobu. Lambe wea bakonhari jimido, mindaya blabwane. ပြထိုးကောင်းရွက်စည်းတဲ့ကြီးလိုက်တော့လေစစ်ပွဲနဲ့သားကြနေတဲ့ပုံရတယ်တုံတုံတက်တက်နဲ့ဆိုခဏရှောင်လိုက်ငြိမ်သားရင်ပြားတွေလိုလမ်းမောပြန်ထွက်လိုက်ထန်သည်မုံဘူးလို့တဝက်စည်းနဲ့တင်းထိုးပေးရင်နေလောင်နဲ့မျက်နှာနွမ်းနဲ့အတနာခံနေကြတယ်စားပွဲနေမီးလောင်တယ်လို့တပြည့်ပြည့်နဲ့ငတ်မွနေတဲ့လူရုတန်ကိုကျွန်တော်တို့ကြားပါတယ် သူတို့အတားတွေနဲ့မလွတ်တိုင်းခုတ်ခံရတဲ့သစ်ပင်လိုတိုင်းပြီးသူတို့လောဘတွေနဲ့မလွတ်တိုင်းဖြိုချခံရတဲ့ကမ်းပါလိုပြီးသူဟောဒီနိုင်ငံမှာလူငယ်ဆိုတာကျိန်စွာတွေကြီးရေးမှတ်ထားတဲ့စာအုပ်အနာဘေးကွာလို့အနာထက်ဖြစ်ရင်သွေးပူထွက်ပါတယ်လူငယ်တွေရဲ့ဒဏ်ရာကိုစွန့်ဝင်ကြတယ်ပြည်တွင်းစစ်ဟာငါးသားနဲ့ငါးမြားလို့ ငါအပားနဲ့ငါးမြားလို့ငါးသားနဲ့ငါးမြားလို့ကာခဏရဲ့လန်တော့ဝမ်မှာတက်လာသူတူထိုင်ကုန်လဲမရရှာဘူးမျက်နှာငယ်လေးနဲ့ဟိုကြည့်ဒီကြည့်ပတ်စံပေးစီးသူချင်းအတူတူဒုက္ခများအားငယ်ရတယ်တို့များရောသူများဘဝနဲ့လန်တော့ဝမ်မှာဝင်လာပြီးနေရာမရဖြစ်ခဲ့ကြလဲမေတ္တာပေးချစ်သူချင်းအတူတူ ဒုက္ခများအားငယ်ပူကြမယ်ဖျားစာယူရင်အန်ကျင်ရင်နှမျောတန်တန်ရင်ယူကျုံမရဖြစ်ရင်အညာကိုရောက်ပါပြီတခြင်းတွေကတိတ်လှတဲ့အညာကြပြားတဲ့လွတ်လှတဲ့အညာလက်တွေ့မှာပင်စီကောက်ခံရတဲ့ထနောင်းပင်တွေအရွက်ကိုဖြစ်တယ်လို့တတ်ချထားတယ်မကြီးပင်တွေကြီးရပလပွားနဲ့ကုတ်ကူပင်တွေယူပြက်ရွက်ချက်ကြက်တီးကုန်ဖုံဆိုးမြည်ဖြစ်နေပေါ် ကျွာလုံးကျပြာပုံဖြစ်နေတဲ့ရွာမှာမမနှုတ်ကြီးရှိမလားရှာမိလေအညာဆိုတာဘိမ့်မဆိုင်တင့်မထုတ်ရေနံနဲနဲ့ရွှေနဲနဲ့ထွက်တယ်ကျက်သွန်ပေါ်ရင်သားရှင်ပြူမယ်နှံကောင်းရင်ဖျားပွဲကျင်းပမယ်ဆိုတဲ့အညာဒေတာအရင်ကအရာရာရှာပါတယ်အိမ်တလုံးဖြစ်ဖို့မိသားစုတစုလုံးမြေကြီးကြက်ရဲ့လှုပ်စားကြထမင်းကိုစားရီဖြောစုပုတ်ခင်းနဲ့ဖြစ်တယ်လို့စားပြီး တနှစ်လုံးနွားနဲ့ဖက်ရုံချစ်ကုတ်စုသည်မြဝါကျွင့်အလူလုံးသာသမီမြေမြစ်ကိုရှင်ပြူနာတာပြီးရင်တနှစ်လုံးကုန်းယုံပြီးအလုတ်ပြန်လုံးကြတယ်ချက်ကြောက်ခြေနကကြီးပန်ပြီးမရှိရှိတာလှူလိုက်မယ်ကြောင်းအမကြီးလို့ကြောင်းအမကြီးလို့အခေါ်ခံပြီးရပဲစားတာတောက်တာဖြစ်တယ်လို့ပေါ့ဆိုတဲ့အညာသူကြီးတွေသုံးနှစ်သုံးမိုးတောင်ရလို့ ချစ်ကုတ်စောက်ထားတဲ့အိမ်လေးတားနဲ့သမီးကရေချာမြေချာမှာချွေးနဲ့ရင်းလို့ပို့လိုက်တဲ့ငွေနဲ့စောက်ထားတဲ့အိမ်လေးစီးနေကြဖက်နဲ့လေးပြတ်သွားရင်တော့နမိနမျောဖြစ်ရလေးရပဲအခုကအိမ်တဆောင်လုံးမီးတဲ့ပါသွားတာမြေကြီးကျရဲ့စောက်ထားတဲ့အိမ်ကိုငပြောခွင့်ပြစ်တယ်လို့လွယ်လွယ်ပြစ်ခံခဲ့ရပါတယ်တဲ့အိမ်လုံးပြကြသွားပြီမဲ့ဒူဖျားရုပ်ထုလေးမီးခွန်းနဲ့တော့ဆိုပြီးမျက်ရည်ချာက
Wahyo tuyo diyo mame sulai do me sure siharo pia. Sido awele tika piabu twele tika subi mijuani de laitwa kali jinye. Tauta kakane nyeyi sing sing pieni de apu. Tanfri me jange de sange so liu lene kanjini de apa. Nga daji mishiro di mo jain palu tongyawam le subi nwadi gong ni pangu ni de uji. Showing sure mean a joke jiggly chessadora, joke jiggly chessadora, a little obi moony at Giro. A shin lella janny de nea and yadi dale. Dianari caniare nanashing yem, miha, and yahule, long yai kevi. What here net south south, arsi net south south, ye jizonga, aesura, nalona net sour. Bien do machine, a lo macordalu, jew do machine, a mabi dabiam. ထနောင်းစုနဲ့ထိုးလို့အစိတ်တက်မယ်ဆိုထနောင်းတိုင်းနဲ့လိုက်ရိုက်မယ်အညာသားတွေမခံရင်စိတ်တစ်ခုပဲရှိခဲ့တာဂျပန်လက်ကျန်ဘုံဝင်ကိုကြောင်းတက်ခေါလောင်လုတ်ပြတဲ့အမြောက်ဆန်အခွင့်ကိုဖျားပန်းအိုးလုတ်ပြတဲ့အဲ့ဒီလောက်ရေထူတဲ့အညာသားတွေမမနူကြီးတိလားဂျိုရှိတဲ့တရဝါဂျိုအားကိုးတဲ့စိုးတို့လိုမျိုးအချို့လက်တွေမှာဂျိုလေးများရတော့ရာသူရာသားတွေကိုဟိလာဟောက်လာချိန်လာချောက်လာနဲ့ရန်ကားမ
里面，你呀，他哈，那边那嘛，对月月木，孤独心微的，怕他们都听，阿大姑把听牛了，阿大姑怕那偷呀的。比如说哈，做米油片，做汤椒嘛的，做米油，做骨汤盘的卤牛。比如说哈，做米油片，做米嘛的，做骨汤盘的卤牛。人家啊，别的少呢，开个大车也买的，看罢了，蛮努力，蛮努力的。是说了，不是呢，大呀，乱为买，但呢，大几嘛，看的。慢慢努力，故事啊，我用玻璃膜的引导路，不然不然，眼看你的太阳老的表你的了。慢慢努力，故个别事啊，要带我一台新楼买了。木兰人不言那边批评，木兰人判难那边批评，那牛龙啊，俺也是吧的。慢慢努力，过个别些，气味面子穿的了，对的。不过西路太毛样的气，没皮肤，气人龙龙的，小时间的。要得也嘛，慢慢努力，特别的就那皮肚变宽的来讲那个，那欧那人瘦的要变白乎，俺家哪里过啥，当手机嘛也。慢表完没路，真手臂没好没点，但表家的点有面路没细，都要是人那破怪的，这有二三长度面路没细，要不然三长度面路没细。那么我老娘土臂，脚毛臂肚子啊，狗腿手前度面路没细，人家大瑞个，心急完了问不了，心爱完了问改变，人那表臂偏土看见度面，不土一面几个，困不落白，为这个穿七八岁的。妈妈的啦，太妈妈妈的因为家的 ，Russia 才交到的嘞。妈妈努力了一年，到龙的里嘛八年了，嘛八步路向前嘞。妈妈努力啊，跑遍伊的妈妈好，是乌托邦沙比人烟雾都唔好，路路吹那啥，你修路都买都唔好，一路向前走，嘛出片铺苗来嘞。妈妈努力，一年里的伢子里搞水米的搞油啊，妈妈努力。但是今年的伢子里脑松多米的，奥西金啊，妈妈努力。妈妈努力的这个年轻呀，年里啊，伢子他撇了嘛。妈妈努力的路苗呀，是哈，伢子他撇了嘛。别里的哦，他撇嘛啦，撇里的人哦，他看嘛啦。妈妈努力身上急，妈妈搬不，没得人啊，搬苦背路嘞。妈妈雷姆别的人啊但他卡对路嘞。娘大瑞马片
Mama pan me su sabayri piu lu piu. Mama lay me su shimatawni chu lu chu. Atta te chitte piogu su. Atta gu te ye ma piame. Anya gari ha atta gu longji tatare. Anyao tanabu gomare. Lewene ga miyemyo maini ya lambi ga ne maini mi chichi piwe ka di piandana u nishi la miya kaya ome. Pian de yame piari, pian sao yame jao ni, yu bian yame seyo ni, pietalu miyotalu pian shui yame tenyai ni. Ajwesura jui bian de twate, akuha ga, atatui. Luma so no me tme wai ni, nyazin jani yame, machima se ni twada ni, eyni yin lennu yame manyan suri. Piawea kotana lirong mama soye de kaliri. Saku leen bian li jiyin wu jin chani mi de mi baari. Kain soye hasho mi yin ngayin toame lungeri. Anyaniya anyane sa toye nao ma da chenga anyahu bian mi yaro hu. Kabiya ga so ni bi piozea bi mokong de u mama nuji. Anyadu nyu bian nyadi tingan dong gong mo yueme tani. ถ้าเส้นกวนหนองไก่อู้สิเปียวดันใหญ่แม้ตะนี่อัญญาดาหลูญูทวาฤตะบิ่ลွယ်ยินกวนจูปออองเปียวแม้นี่ตากูยินอภยันแค่แม้นี่ตูพยาโกท้องติงกันผู่ๆแก่อู้มาตูเตียโกจีจีเลนๆนาอู้มาตูดาโกโตยงจีตูท่านอัดอู้มามามานูจีตีล่ะดิตะโมบี้ยินอัญญามาจูบิ่งับเปกูตันเปจาโรแม้ Tanwen dekai yaan ya, meyaan le tabi ke li chuge bhi. Anyahu mama nuji miyaan ji maa pime. Anyahan nalou naru mama nuji miyaan maa pime. Anyahu manyabane la mama nuji. Anyahu manyabane la. Kabiasya san jo sa wain ji ta. Hello, po ni le, da guan guan la ni, pibu ka ni le. คนนี่แหละสรุปแกที่มาเว้ยเสร็จมั้ยสรุปสะเปียวเสียเลยดิเปียวไม่ล่ะเปียวรู้อย่างเนเน่ๆๆๆปอตัวเลยยุชิอ่ะนี่ยุลุชิอ่ะนี่ลุเปียวเสียอ่ะเปียวเลยอ่ะอ๋อ